ရှင်ဒီပိုင်းလေးမှာတော့ဒီချက်က unit 11နဲ့ပတ်သက်ပြီး vocabulary session လေးရှင်းတင်ပြသွားမှာဖြစ်ပါတယ်ရှင် unit 11ရဲ့ vocabulary session မှာဆိုရင်တော့နံပါတ် A က fill each blank with the appropriate words from the list စီးရင်ထဲမှာပါတဲ့တင့်တော်တဲ့စကားလုံးလေးတွေကိုကွက်လက်ထဲမှာဖြည့်ပြရမှာဖြစ်ပါတယ်ပထမဦးဆုံး characteristics ဆိုတာလေးကတော့ထူးခြားတဲ့လက္ခဏာရေးများကိုပြောပါတယ်နောက်တစ်ခု foresight ဆိုတာကအမျှော်အမြင်လေးရှေးရေးကြိုတင်ပြီးသိမြင်ခြင်းကိုပြောပါတယ် impression ဆိုတာကတော့ထင်မြင်ယူဆချက်တွေပါ inference ကတော့ကောက်ချက်ချတာတွေ remonstrance ကကြတော့ကန့်ကွက်ချက်တွေ compliments ချီးမွမ်းတဲ့စကားတွေ ill usage ဆိုတာကတော့bad or cruel treatment လို့ပြောတဲ့မတရားသဖြင့်အနိုင်ထက်ပြုတာပေါ့နော်ကောင်းတဲ့အပြုမဟုတ်ပါဘူး individuality ဆိုတာတဦးချင်းတစ်ခုချင်းစီကိုပြောတာပါ precaution ဆိုတာကတော့ကြိုတင်ကာကွယ်မှုတွေ retrogression ဆိုတာကခေတ်နောက်ပြန်ဆွဲတာဖြစ်ပါတယ်ဒီမှာကလေးတို့တွေ့ရတဲ့အတိုင်းပဲ the plate still shows signs of its blanks little having been done to rebuild the revenues of the civil wars ဒီနေရာတွေကပြသနေရုံပဲလက္ခဏာရဲ့ဘယ်လိုလက္ခဏာရဲ့တွေလဲဆိုတော့မတရားသဖြင့်ပြုမှုထားတယ် little having been done to rebuild အနည်းငယ်လောက်သာပြင်ဆင်ပြီး revenge ဆိုတာပျက်စီးမှုတန် of civil war တကယ်ပြီးစစ်ပွဲတွေရဲ့ပေါ့နော်ပြည်တွင်းစစ်တွေရဲ့ပျက်စီးမှုတန်တွေကိုအနည်းငယ်ခံနေရတယ်ဒီနေရာတွေမှာမတရားသဖြင့်နိုင်တဲ့ပြုခြင်းခံရတယ်လို့ပြောထားပါတယ်Christmas is the season for givings and receivings. Christmas ဆိုတာကရာသီတစ်ခုဖြစ်တယ်ဘယ်လိုရာသီလဲဆို for givings and receivings compliments ပေါ့နော်တရားနဲ့တရားကောင်းချီးပေးတယ် from our friends and families မိသားစုထဲမှာရောကိုယ့်ရဲ့တကယ်ချင်းမိတ်ဆွေတွေထဲမှာရောအချင်းချင်းအပြန်အလှန်ချီးမွမ်းစကားတွေပြောဆိုရအချိန်ကာလလေးတစ်ခုဖြစ်ပါတယ် When driving she always wears her seatbelts when driving ကားမောင်းနေတဲ့အချိန်မှာ she always wears her seatbelts as precautions ကြိုတင်ကာကွယ်တဲ့အနေနဲ့ထိုင်ကုန်ခပ်ပတ်ထားဖို့အတွက်အမြဲတမ်းခိုင်မှုခပ်ပတ်ထားခဲ့တယ်လို့ပြောဆိုထားဖြစ်ပါတယ် Number 4 she has no way to know which characteristics will carry on onto the next generations ပေါ့နော်there is no way နည်းလမ်းမရှိပါဘူး to know သိဖို့ which characteristic ဘယ်လိုမျိုးထူးခြားတဲ့လက္ခဏာတွေက will carry on to the next generation နောက်ထပ်မျိုးဆက်တွေအတွက်ဘယ်လိုမျိုးထူးခြားတဲ့လက္ခဏာရဲ့တွေနဲ့ရှိနေမလဲဘယ်လိုမျိုးနည်းလမ်းတွေနဲ့သိထားတဲ့လဲဆိုတဲ့အရာတွေပေါ့နော်she tried to adjust that by a gender remonstrance ကန့်ကွက်မှုမရှိဘဲနဲ့ to remind Isabella of her duty သူရဲ့ဒီ duty အတွက် remind လုပ်ထားတယ်အဲ့ဒါကိုမကန့်ကွက်ပဲနဲ့သူခေါင်းဆုံးစူးစမ်းထားတယ်ဆိုတဲ့ပုံစံမျိုးထားပါလေ they had the foresight အမျှော်မြင်ရှိရဲ့ရှေးရိုး to invest the money wisely ငွေကြီးရင်းနှီးမြှုပ်နှံမှုတွေအတွက်ဉာဏ်မြင်ရှိစွာနဲ့သူကလှုပ်ဆောင်ခဲ့တယ်လို့ပြောထားပါတယ် we are focusing on progressing and not retrogression she said ပေါ့နော် retrogression ဆိုတာခေတ်နောက်ပြန်ဆွဲတဲ့အခြေအနေတစ်ခုnot retrogressing ခေတ်နောက်ပြန်ဆွဲခြင်းမရှိဘဲနဲ့သူကတိုးတက်ဖို့ကိုပဲအာရုံစိုက်နေရလို့ပြောခဲ့ပါတယ် we should treat others with dignity we should treat others with dignity တခြားသူတွေရဲ့ဂုဏ်သိက္ခာရဲ့ and value တန်ဖိုးရဲ့ their uniqueness and individuality တဦးတစ်ယောက်ချင်းစီရဲ့တမှုထူးခြားတဲ့တန်ဖိုးတွေနဲ့ဂုဏ်သိက္ခာတွေကိုတခြားလေးtreat ပြုမှုရမယ်လို့ပြောထားဖြစ်ပါတယ်လေးစားရမယ်ပြုမှု Number 9 there were two inferences ကောက်ချက်ချတဲ့အချက်နှစ်ခုရှိတယ် to be drawn from his letter သူရဲ့စာထဲကနေပြီးတော့တို့တွေကောက်ချက်ချလို့ရတဲ့အချက်နှစ်ချက်ရှိတယ်လို့ပြောဆိုထားဖြစ်ပါတယ်Number 10အနေနဲ့ကတော့ first impression ပထမအဆုံးကိုယ်ပေါ်မှာထင်မြင်ယူဆချက်ကိုယ်ပေါ်မှာအထင်ကြီးလေးစားမှုတွေကimportant အရေးကြီးတယ် but we can be misleading
လွယ်မှားသွားလို့မရဘူးဆိုတဲ့အကြောင်းအရာဖြစ်ပါတယ်။ Maybe match the expressions in column A with their meanings in column B. Column A နဲ့ column B ရဲ့ meanings လေးတွေ့ပြရမှာဖြစ်ပါတယ်။ Column A မှာတော့ number 1ကanswer your purpose မင်းအဖြေလို့ပြောတာသူရဲ့အဖြေက number F serve one purpose be useful for a particular task ဖြစ်ပါတယ်။ number 2က confine my attention ရဲ့အဓိပ္ပာယ်ကတော့ focus one's concentrations on specific topics ပေါ့နော်။ဒီဆုံးတယောက်ကသူရဲ့ခေါင်းစဉ်ပေါ်မှာအာရုံစိုက်ဖို့တယောက်ပေါ်မှာ attention အာရုံစိုက်လာဖို့ဖြစ်ပါတယ်။ I'm at a loss လို့ပြောတဲ့အခါမှာသူရဲ့နာမည်အဖြေကနာမည် E ပါ You do not know what to do in a particular situations လို့ပြောထားပါတယ်။ Number 4အနေနဲ့ these lines the problems ပြဿနာတွေကိုဖြေရှင်းဖို့ပြဿနာတွေပေါ်မူတည်ရဆိုတာလေးကတော့ number 4အနေနဲ့က number E ဖြစ်ပါတယ် that is the problem ပြဿနာတို့ပြဿနာပဲလို့ပြောလိုက်တာForce upon evil deeds အဲ့ဒါကတော့ number C express a period of hardships or misfortunes ပေါ့နော်ခက်ခဲတဲ့အချိန်ကြီးလက်ကျမမကောင်းတဲ့ကံမကောင်းတဲ့အခြေအနေတွေပေါ့နော်အဲ့ဒါတွေကိုပြောတာဖြစ်ပါတယ် keep an eye ကတော့ number 6ကတော့ number B ပေါ့နော် watch something carefully တခုခုကိုသတိထားပြီး view design နဲ့ကြည့်ရှုခြင်းလုပ်ရပါတယ်Session ရဲ့ number C fill in each blank with the appropriate phrases from exercise B in column A ပေါ့နော် column A မှာရှိ exercise B ရဲ့ column A မှာရှိတဲ့အဖြေလေးကိုဒီ sentence တွေမှာဖြည့်ပေးမှာပေါ့နော် number 1က I usually pay my attention to the smallest details when solving a mysteries အဲ့ဒါကတော့ confine my attention ပေါ့နော်အဲ့တော့သူ့ကိုတေချာသိအောင်လို့အဖြေလေးကconfine မဲ့ဖြည့်ပြရမှာပေါ့နော် my attention ဆိုတာလေးကကလေးတို့ထဲမှာပါပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ number 2အနေနဲ့ at the moment blanks at the moment please give me some time to think of it ဆိုတော့အမှ blank at the moment အခုချိန်မှာသူအတွက်ဒီချိန်ဒီမှာသူဘာလုပ်ရမလဲဆိုတာမသိဘူးသူဘာကိုဆုံးဖြတ်ရမလဲဆိုတာမသိဘူးဆိုတဲ့အချိန်မျိုးပြောတဲ့အတွက်ကြောင့် I'm at a loss please give me some time to think of it အဲ့အတွက်အချိန်သိအဲ့ဟာကိုစဉ်းစားဖို့အချိန်လေးတစ်ခုပေးပါသူအခုချိန်ဘာလုပ်ရမှန်းမသိနေဘူးဆိုတဲ့အချိန်မျိုးသူကသူပျောက်ဆုံးနေတယ်လို့ပြောလိုက်တာသူဘာလုပ်ရမှန်းမသိဘူးဆိုတဲ့သဘောပေါ့နော်အခု number 3က will you glance on my suitcase while I go to get the tickets အဲ့တော့သူကတခုခုကိုတကယ်ဆိုင်ပြီးသူရှာမယ်ဘာလို့ဆို keep an eyes on the suitcase သူရဲ့ keys ဆောင်အိတ်ထဲကိုသူရှာမယ် while I go to get the tickets ပေါ့နော် key သွားလက်မှတ်ကဘယ်မှာထားမိလဲတေချာ suitcase ထဲကိုတေချာရှာလိမ့်မယ်လို့သူကပြောလိုက်တာဖြစ်တယ်နောက်တစ်ခု number 4နဲ့ I don't know what to do and blend these lines the problems ပေါ့နော်အဲ့တော့ကဘာလို့ရမယ်ဆိုတာမသိဘူးဒါကပြဿနာပေါ်မှာမူတည်ရပြဿနာပေါ်မှာအခြေခံနေလို့ပြောလိုက်တာနောက်တစ်ခု number 5 simple and honest ရိုးရှင်းနဲ့ရိုးသားမယ် living with ရိုးရှင်းနဲ့ရိုးသားနေထိုင်ခြင်းက will answer your purpose အဲ့တော့တခုခုကိုရွေးချက်ရှိနဲ့ view design နဲ့တာဝန်တွေကိုထမ်းဆောင်ပြီးပဲ of getting inner peace ပေါ့နော်နောက်တစ်ခု number 6ကတော့ he should make a wise decisions အဲ့တော့ဉာဏ်မျိုးရှိတဲ့ဆုံးဖြတ်ချက်တွေကိုချတဲ့နေ with many not to fall upon every days in the futures နာကမှာဆိုရင်ငွေဆိုတာကလူတွေအတွက်ခက်ခဲတဲ့ကံမကောင်းနေတဲ့အချိန်တွေမှာဆိုရင်ငွေနဲ့ပတ်သက်ပြီးတော့တေချာလေးဆုံးဖြတ်ဖို့လူတွေဉာဏ်မျိုးရှိတဲ့ဆုံးဖြတ်မှုမျိုးကိုဆုံးဖြတ်ပါလို့ပြောချင်တာဖြစ်တယ်